နောက်တစ်ပတ်ပြုလုပ်သွားမယ့်လေလံပွဲမတိုင်မီအသစ်ဖန်တီးထားတဲ့တက်တော်တီပုံစိမ့်နှဆွဲကိုဂျနီဗာမြို့မှာနိုဗ ెంబ ာလ10ရက်နေ့ကပြသထားပါတယ်။အဲ့ဒီနှဆွဲတစ်စုံကလေလံစစ်အမေရိကန်ဒေါ်လာတန်30ထိရရှိမယ်လို့ယူဆရပါတယ်။ကမ္ဘာစိန်ထုတ်လုပ်ရေးအားလုံးမှာဒီလိုအရေးသွင်းတဲ့စိန်မျိုးကိုရရှိဖို့အတော်လေးရှားပါတယ်။စိန်လူတွေကတိရခိုင်တော့အောက်မှာဒါကာလာတီရှိပြီးအဲ့ဒီကာလာအလှပဆုံးဖြစ်ပါတယ်။မျက်ရည်ဆက်ပုံနဲ့ဆင်ဆင်တူတဲ့ဒီနှဆွဲတွေမှာအနာစာမပါရှိတဲ့အရေးသွေးကောင်းစိန် 5.55 ကာရက်နဲ့ 50.4 ကာရက်အထိရှိပြီးအနည်းဆုံးဈေးသတ်မှတ်တော့မှာမဟုတ်ဘူးလို့ဆိုပါတယ်။မယာဒါလာမိုလို့အမည်ပေးထားတဲ့ဒီနှဆွဲတစ်စုံဟာနိုဗ ెంబ ာလ15ရက်နေ့ဇနီးဘာမှာလေးလံတင်ရဆက်သွားမယ်ခရစ်စတီရဲ့ Magnificent Jewels ရောင်းချမှုတစ်စိတ်တစ်ပိုင်းမှာအဲ့ဒီနေ့မှာ 9.14 ကာရက်ရှိတဲ့တောက်ပါတဲ့တက်တော်ဒီပုံပန်းရောင်စိန်လက်စွပ်ကိုလည်းလေးလံတင်ရဆက်သွားမှာဖြစ်ပြီးလေးလံစိန်အမေရိကန်ဒေါ်လာ18တန်ရရှိမယ်လို့ခန့်မှန်းထားတယ်လို့ရိုက်တာသတင်းမှာပြသထားပါတယ်ကျွန်မအပြုဆွေးပါ